နောက်ဘက်ကိုသွားမှာပေါ့နော်ဆိုတော့ခွန်မနဲ့ဆိုရင်9နိုင်ကျော်ရှိသေးတယ်ဆိုတော့မျက်နှာတက်သွားထိုင်လိုက်ပါဦးမယ်ကျလိုက်ပါမယ်ခင်ဗျာဘယ်စတဲ့လို့လေးပြီးပြီဆိုတော့ခဏနေကြရင်တော့သွားပါတော့မယ်အခုတော့9နိုင်45လောက်ရှိပြီ6နိုင်မှာတော့တမီးလေးနဲ့ချိန်ထားပါတယ်ဆိုတော့6နိုင်ကြရင်တော့ပြုံးနေနေစားစင်းပါပေါ့နော်ဟောနီစတာမကကျွန်တော်ဒီနေ့လည်းစားပြီးတော့လေစီးဖို့အတွက်ပြောတော့သူတို့ကအဲ့ live jacket ကလေစီးရဲ့ခဏပဲငားမှာတယ်ဟိုမှာရေကူးရင်မငားဘူးဆိုတော့ကျွန်တော်နောက်တနေ့ကသွားမှာပါကင်တာစေမှာဖြစ်ပါတယ်ခင်ဗျာအဲ့ဒါမြင်ထဲနေခုပြင်လိုက်ပါနော်လူလဲကြွဆုပ်ဖြစ်နေပြီဆိုတော့အဓိကရေချခေါ်နှစ်ခုရှိရယ်ပြီးတော့ကင်တာဆေရှိရယ်ပြီးရင်ပန်လောက် ecology ရှိရယ်ပေါ့နော်ပန်လောက် ecology ကတော့ကျွန်တော်ဒီတစ်ခါမသွားခဲ့ဘူးကျွန်တော် day trip ပဲလာတာမို့လို့မစီစဉ်မဲနဲ့ဒီတိုင်းရောက်လာတာပေါ့နော်ကျွန်တော်တို့သွားခဲ့ရေချခေါ်နှစ်ခုမှာ main waterfall ကလူတော်များဘလို့မှတက်ဖို့လည်းရအောင်ဗီဒီယိုလေးလုံးများဆိုတိတ်ပြီးတော့မရိုက်ခဲ့ရဘူးဒါပေမဲ့တခြားနေရာတော့ AC join လုပ်ခဲ့တယ်နောက်ဒီတစ်ခုမှ AC join လုပ်ခဲ့တယ်အခုကတော့လိမ့်လီတထားရဲ့ဒီဘက်ကမ်းမှာအရှိဘက်ကမ်းမှာကျွန်တော်တို့ခဏနာဖို့ပေါ့နော်ပြီးမှကျွန်တော်မန်ဒလေးကိုပြန်မှာပါ
ဆိုတော့ကအညာမြဲ OSL လေးလို့ပြောကြတဲ့ပန်းတော်မြစ်ထဲမှာကျွန်တော်တို့ဒီကနေ့တနေ့တာကို enjoy လုပ်ခဲ့ပါတယ်ဆိုတော့တခြားဗီဒီယိုတွေမှာပြန်လည်တွေ့ဆုံပါအောင်မယ်ခင်ဗျအားလုံးပဲတတာ good night ပါခင်ဗျ